မြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအန်ဟာအမေရိကန်ရဲ့မထက်မတ်ထားတဲ့စီးရေးလှုပ်ရှားမှုတွေကိုတံပြန်တိုက်ခိုက်နိုင်ဖို့အတွက်လက်နက်ခဲယမ်းတွေနဲ့နျူကလ িয়ার လက်နက်ထုတ်လုပ်မှုတွေအရှိန်မြင့်လှုပ်ဆောင်ကြဖို့သူ့ရဲ့စစ်တပ်ကိုအမိန်ပေးလိုက်တယ်လို့မြောက်ကိုရီးယားနိုင်ငံပိုင်းမီဒီယာကတာတာပရိနေမှာဖော်ပြပါတယ်။ကင်ဂျုံအန်ဟာလွန်ခဲ့တဲ့ဗုဒ္ဓဟူးနေ့ကပြုလုပ်တဲ့အာဏာရပါတီရဲ့အဓိကအစည်းအဝေးမှာအခုလိုပြောဆိုခဲ့တာဖြစ်ပြီးအဲ့ဒီအစည်းအဝေးမှာနှစ်သက်မှကျင့်သုံးသွားမယ့်မူဝါဒတွေအကြောင်းကိုပြောဆိုခဲ့တာဖြစ်ပါတယ်။ဒါအပြင်မြောက်ကိုရီးယားအနေနဲ့နယ်ချဲ့ဆန့်ကျင်တဲ့လွတ်လပ်တဲ့နိုင်ငံတွေနဲ့ပူးပေါင်းပြီးတော့လဲမဟာဗျူဟာတွေချဲ့ထွင်သွားမှာဖြစ်တယ်လို့ကင်ကအစည်းအဝေးမှာပြောဆိုခဲ့ပါတယ်။ကင်ကစစ်ပွဲမှာပြင်ဆင်ရမှာတွေဖြစ်တဲ့ပြည်သူစစ်တပ်ရဲ့စီးရေးလုပ်ငန်းတွေလက်နက်ခဲယံစက်ရုံတွေနျူကလ িয়ার လက်နက်ဆိုင်ရာလုပ်ငန်းတွေနဲ့လူမှုကာကွယ်ရေးလုပ်ငန်းတွေကိုအရှိန်မြင့်လှုပ်ဆောင်ချဖို့တာဝန်ချထားပေးခဲ့တယ်လို့မြောက်ကိုရီးယားနိုင်ငံပိုင်း KCNA သတင်းဌာနကဖော်ပြထားတာပါ။မိဘတွေအနေနဲ့ကလေးငယ်တွေကိုယ်တိုင်လက်စေးတောက်အကျင့်ရအောင်အားပေးတင်ကြားပေးဖို့လိုပါမယ်။ဒီချို့ကန်ဒါမှမဟုတ်လက်စေးကျုပ်ကမှကလေးငယ်လက်စေးနိုင်မှုစီစဉ်ပေးထားရပါမယ်။လက်စေးပြီးနောက်ကလေးအတွက်လက်တော့ပွားဒါမှမဟုတ်တ िश ူးအလုံးအလောက်ထားပေးရပါမယ်နော်။မြောက်ကိုရီးယားဟာယူကရိန်းအပေါ်ကျူးကျော်စစ်ဆင်နွှဲနေတဲ့ရုရှားနိုင်ငံကိုလက်နက်ထောက်ပံ့မှုတွေပြုလုပ်နေတယ်လို့အမေရိကန်ကစွပ်စွဲနေတဲ့ကြားတွေကပဲရုရှားနိုင်ငံနဲ့အကျိုးတူပူးပေါင်းမှုတွေထပ်မံတိုးချဲ့ခဲ့တာဖြစ်ပြီးရုရှားကလည်းမြောက်ကိုရီးယားရဲ့စီအစင်းနှစ်တည်းမှုတွေလုံနိုင်ဖို့နှိပညာဆိုင်ရာကူညီပံ့ပိုးမှုတွေပြုလုပ်ပေးခဲ့တာဖြစ်ပါတယ်။ကင်အနေနဲ့နောက်နှစ်အတွက်မြောက်ကိုရီးယားရဲ့စီးပွားရေးရည်မှန်းချက်တွေအကြောင်းကိုလည်းအစည်းအဝေးမှာပြောကြားခဲ့တာဖြစ်ပြီးလာမယ့်နှစ်ဟာမြောက်ကိုရီးယားရဲ့၅နှစ်တာဖွံ့ဖြိုးရေးအစီအစဉ်အတွက်အဆုံးဖြတ်ပေးမယ့်နှစ်လည်းဖြစ်တယ်လို့ဆိုပါတယ်။လာမယ့်နှစ်အတွက်အရေးကြီးတဲ့လုပ်ငန်းတာဝန်တွေအကြောင်းကိုလည်းကင်ကပြောဆိုခဲ့တာဖြစ်ပြီးသူအနေနဲ့အဓိကကြတဲ့စက်မှုလုပ်ငန်းတွေကိုအဓိကတွန်းအားပေးလှုပ်ဆောင်မဲ့အကြောင်းနဲ့စိုက်ပျိုးရေးလုပ်ငန်းရဲ့အထွက်နှုန်းကိုလည်းမြင့်မားတဲ့နှုန်းနဲ့တည်ငြိမ်အောင်လှုပ်ဆောင်ဖို့တိုက်တွန်းထားတယ်လို့ KCNA ကဆိုပါတယ်။မြောက်ကိုရီးယားဟာလွန်ခဲ့တဲ့ဆယ်စုနှစ်အတွင်းသဘာဝဘေးအန္တရာယ်တွေကြောင့်အစာရေစာရှားပါးကအငက်ဘေးနဲ့ကြုံခဲ့ရတာဖြစ်ပြီးကိုဗစ်ရောဂါဖြစ်ပွားမှုကြောင့်နယ်စပ်ဂိတ်တွေပိတ်ထားခဲ့တာကလည်းမြောက်ကိုရီးယားကိုပို့ပြီးအခြေအနေဆိုးစေခဲ့တယ်လို့ကြမ်းကျင်သူတွေကသုံးသပ်ကြပါတယ်။မြောက်ကိုရီးယားရဲ့အလုသမာပါတီ၉ချိန်မြောက်စုံညီအစည်းအဝေးကိုလွန်ခဲ့တဲ့အင်္ဂါနေ့ကစတင်ပြီးပါတီရဲ့ကော်မတီ၈ခုနဲ့အတူကျင်းပနေတာဖြစ်ပြီးတနည်းတာအတွင်လှုပ်ဆောင်ခဲ့တဲ့နျူကလ িয়ার မူဝါဒကိုဖွဲ့စည်းပုံအခြေခံဥပဒေမှာထည့်သွင်းတာတိုက်ချင်းပစ်တာဝေးဒုံးကျည်အသည့်စမ်းသပ်ပစ်ခတ်တာတွေနဲ့နိုင်ငံရဲ့ပထမဆုံးထောက်လန်းရေးဂျူဂျူလွတ်တင်တဲ့ကိစ္စတွေကိုအနှစ်ချုပ်ဆွေးနွေးကြမှာဖြစ်တယ်လို့သိရပါတယ်ရှင်